Yaw je lalu. Tali ke anak lalu pula? Tolong je lah. Tali pula le? Tiang ada. Tiang ada? Ini jauh je le? Saya jauh. Saya jauh lalu je lah. Cakap papa leo, lalu cek je ni hanya. Cakap lah. Cakap lihat lah. Okey, bahawa. Berapa pilih malam hanya, lupa? Tu saya ajar dia. Berapa tu? Ah, apa lili? Lusa jenis ni kan ya. Tu saya aku kakak ajar dia. Berapa pun malay? Ada lama. Tu saya siapa lah? Saya review. Kalau bila lalu le? Bila review. Ah, bila lalu masih, no. Tiang ada kau dia. Tu saya masih ura gue, no. Bila lalu masih dia ura. Cakap lihat apa lili mulu kan, no. ก็เสียอ่ะก็แก้ผู้เว้ยว่ะคุณอาเดีย
来呀，不老来呀，七十多，这谁呀？这谁要摘的？这谁要？没有，没有的。ပညာရပြီမယ်လေတချို့ကကျတော့ပညာလိုပြောတဘောထားတယ်တချို့ကကျတော့ကျွန်တော်ဟိုဘောနော်အရန်စကားများတယ်ဆရာကြီးစိုက်ဖမ်းတယ်နော်အဲ့အဲ့ဒီလိုမျိုးဆရာကြီးလှုပ်တယ်ဘောကွာအဲ့ဒီလိုမျိုးထင်ရတယ်အဲ့ကျတော့ကျွန်တော်တို့ကအဲ့ဒီကကြီးကြီးတဲ့လူတွေအားလုံးအဆင်ပြေချုံးမွေးဖို့အဓိကအကြောက်ကိုပဲကျွန်တော်တို့ဝယ်မယ်ရောင်းမယ်ဘောနော်ကျန်တဲ့ဟာလေးတော့နည်းနည်းကျွန်တော်စီးလေးဆောက်ထိမ့်ထိမ့်နေစီကထိမ့်ထိမ့်မယ်ဘောနော်ကျွန်တော်မှားတယ်ပဲဖြစ်စေမှန်တယ်ပဲဖြစ်စေပါဟိုလိုက်ထဲဝယ်ရကြီးကြီးတဲ့လူတွေစိတ်အနောက်ချက်မဖြစ်အောင်ကျွန်တော်စူးစမ်းပါမယ်နော်ကျွန်တော်တို့ကကိုကိုပြန်တောင်းတရမှာလေးကိုနော်လူလူကောင်းတယောက်ဖြစ်ဖို့ဆိုတာအများနဲ့တောင်းတရမယ်ကျွန်တော်နေတိုင်းလိုင်းလွတ်နေလွတ်နေမြားလိုက်တယ်အားလုံးပြန်လဲတောင်းတက်ပါတယ်နော်ဒါလေးကမိမိဘလားပါပြန်ပါတယ်ဘာစုခင်မင်္ဂလာပါမအေးချစ်မအေးမင်္ဂလာပါနော်ခုလိုမျိုးဟိုရုံရုံကြီးကြီးနဲ့အားပေးတဲ့အမတွေလည်းအကိုတွေရောညီမောင်မောင်နှမတွေရောပေါ့ကျေးဇူးပါကျွန်တော်နော်ဒီနေရာလေးကာရဝပြုပါလေဗျတကယ်ပါနော်မြေတားတရားရှိထားပြီးမှအားလုံးတကယ်စေနာရင်းနဲ့ကျွန်တော်လောက်ကင်ပြီးမှဆောင်ရွက်ပေးခြင်းဖြစ်ပါတယ်နော်တဆယ်တော့မနည်းဘူးဗျငါးတန်းရောက်တက်ကက်ဖြစ်သွားပါပေးရမလားနှစ်တန်းဆက်လိုက်တယ်ဆက်လိုက်ပြီးလိုက်တယ်ပြန်လေးရောဟုတ်15တန်းလေးဖြည့်လိုက်တော့ကျွန်တော်ဒါလေးကျေးဇူးပါဘာကြီးလဲဘာကြီးလဲဒါကြီးကအခုထူရမလားထူရတယ်ကျန်တဲ့ဟာပါဘူးလားဝယ်ပေးရှင်တို့ကျန်တဲ့ဟာကဒီဟာကမျိုးရဲမလွယ်ဘူးလေကွာဟာကဒါကအလှထားဖို့ပဲကောင်းတယ်ဘလားလဲခုနကကျတော့100လဲရောင်းပါ1000လဲရောင်းပါတယ်ခုကျတော့300တယ်ဝန်ကြီးလေးကကျတော့ဗမာကြက်ငွေလားလို့လို့စင်အခုတို့လူအားပေးလဲအောင်လို့ဟာအိမ်ပါလေဒီကျွန်တော်တို့ဘဘူးပေါ့ကျွန်တော်ဘဘူးဆိုတာကပရိဘောကပေါ့ပြင်ပြင်ဘဘူးဆရာပေါ့နော်ပရိဘောကခေါ်မှာပေါ့ပြင်နေနဲ့ပတ်တန်ပစ်သားနဲ့ပတ်တန်ပရိဘောကအောက်ပါဒီကြောက်လေးထည့်ဖို့အတွက်ကိုလှုပ်ထားပြီးမှဒါလေးထောင်ထားလိုက်ပါပေါ့စပွဲတင်အလုံးလိုက်ထောင်ထားပါဒါကြောက်စိန်တော်ကြီးဟာလုံးဝကြောက်စိန်တော်ကြီးနေကိုနော်အမတို့ရဲ့အနေထားကဝင်လိုက်သွားမယ်မျိုးတန်းနေပါရင်မရအောင်တွင်းထဲမှာဖြတ်မယ်ဆိုရင်အတားတန်းကပြတ်မယ်ပေါ့နော်အပြင်ကအနေထားကတော့တီဆက်တွေမန်းဆက်တွေနဲ့လှတယ်နော်ဘလာမဖြစ်ပါလေတရားမို့တက်တက်ဝယ်ပေးမှဝေးတော့ဆယ်ကြီးပိုင်းလောက်ပါဒီနေ့ပြော30အောက်ရမလားရအောင်20အောက်ဟာဘယ်လောက်ပေးထားလို့လဲဘယ်လောက်ပေးထားလို့လဲအပေါ်တော့အခုတော့ခဏကြောင်ကျွန်တော်တို့ဂတိမတည်ဘူး100လဲရောင်းပါ1000လဲရောင်းပါတယ်လက်ဆောင်ယူရင်တော့ပေးပါဆိုပြီးပြောတာဟောဒါလေးဝယ်ပေးအောင်လို့ဟာโอเคကျေးဇူးယူရမရအောင်ယူရမရအောင်နော်ဒါလေး15နိမ့်ဖြည့်တဲ့ဟာတွေပါ15နိမ့်ဖြည့်ရတယ်နော်15တင်းဖြည့်တဲ့ကြောက်ကလေးပါဗျ။အလေးကမနေ့ကမန်းတော့လေ။ပြည်ပြီပါ။ကောင်းကြီးပြည်ပြီပါလို့ခါလေး။အကိုတော့ဈေးမမဖွင့်ခိုင်းတာအကိုတော့။အကိုရဟာသားလို့လေစိလာပါလို့ပဲ။တလေးကဘယ်လောက်မှဖြစ်ပါအကိုရ။ကျွန်တော်အများကြီးပြောတော့30လောက်။30လောက်ပါလား။ဟုတ်ကဲ့ဒါမန်းကလေး15တင်းပေးထားတာ။ဒါကဖြည့်ဖြည့်ကျန်းနေဗျ။ဟုတ်။တို့နေမှာမဟုတ်ဘာမှမဝင်တော့ဘာမှရမှာမဟုတ်ဒီချက်မှပြန်ရမယ်ကြောင့်မဟုတ်ဖြတ်ခတ်ကုန်ပါပေါ့နော်။အဲဒီလိုဝင်နဲ့စားမယ်ကြောင့်ဒါမဲ့မဝင်ပါနဲ့ဝင်ပါဆိုရင်မဝင်ပါများတယ်။သူ့ရဲ့အခွန်ကကြက်တယ်ကြက်တယ်ပဲနော်။အခွန်ကြက်ပြီးတော့ကြက်နော်။မန်းကလည်းမပြည့်ပြင်းဘူးဗျာနော်။မန်းကကန့်မှန်းဖြစ်ဖို့များတယ်။အေးမန်းနေပြောပါနော်။ဒါမဲ့ပြောတော့မရဘူးပေါ့ကွာ။ဒါကကြောက်ကတော့ကျွန်တော်လည်းခေါင်းဝင်ကြည့်လို့မရအောင်နော်။ကျွန်တော်လည်းမတ်အိမ်ပြန်ဆန်ဖို့တဲ့တော့ကြောင့်ကြိုပြီးကြည့်လို့မရအောင်နော်။အတိတော့ကြောင့်ဒါကကျွန်တော်တို့ကပညာနဲ့ပြောရတာဒီကြောင့်လိုမျိုးကိုကျွန်တော်တို့ကဖြတ်ဖူးတဲ့အတွေ့အကြုံဝယ်ဖူးတဲ့ပညာနဲ့ပြောရတာပါနော်။လုံးဝရခိုင်နှုန်းလုံးဝနေတဲ့ကြောက်တွေကလည်းထအောင်လာတာရှိရနော်ရခိုင်နှုန်း99ရခိုင်နှုန်းအောင်ခြေရှိတဲ့ကြောက်တွေကလည်းပြတ်သွားတာရှိပါတယ်ဗျာနော်ဒါလေးကဘယ်လိုလုပ်ချင်လဲအားလုံးကြည့်ပေးမယ်အားလုံးမင်္ဂလာပါမင်္ဂလာပါဘမရောမင်္ဂလာပါအေးမင်္ဂလာပါဒါလေးက150စီးမယ်တဲ့
တင်းချစ်စရနေစပေးကျင်တာကျွန်တော်ဒီကောင်လေးရောတင်းချစ်စလောက်စီးမလားတင်းချစ်စလောက်စီးရင်တော့ကြည့်ရင်တက်ပါဒီကောင်လေးပြရအောင်ကျေးဇူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်အားလုံးကြည့်ပေးကြည့်ပေးပါရစေနော်တော့တုံးလေလောက်မှာကျော်လို့တော့ဗျာ။တရားကောင်းကောင်းကြိုက်တယ်ငါဝင်တော့မန်ကလေးခန်းဒီခန်းဒီမန်ကလေးအကြီးလေးလာ။တင်းတရားအောင်ကြိုက်တယ်ပဲ့လေးပါဝါနော်။ဟုတ်ကဲ့ကြည့်မယ်နော်ခဏလေးပါ။ဘိုင်ပါလဲမအေး။မင်္ဂလာပါကိုရီမင်္ဂလာပါနော်။ကိုယ်တော့မြင်မနဲ့ကိုရကြောင်းနှုတ်မဆက်ကြအောင်နော်ချစ်ဖို့ကောင်းတယ်နော်မောင်ဝေးလေးတော့သိုးပါအတိုင်းတက်ပေးမယ်တက်တဲ့ပေါ်မှာစီးမလားဘလားမစီးပါနဲ့အောင်တယ်လို့ကတော့ကျွန်တော်အစိတ်ရောစီးလို့ဟုတ်ပြောတာကများတယ်နှစ်တိုင်းပြ18တိုင်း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 ကိုရ20လို့20လို့ဟုတ်ကဲ့18တိုင်းတပတ်ဘောတပတ်18တိုင်းစီးမလားไม่ซีดอกบูเด้นำมาชีเชิญครับเชิญครับเชิญครับเลยဆိုင်မင်ခိုင်မင်လာပါဝယ်ဆိုင်မင်ခဟုတ်ကဲ့ကြည့်မယ်မကြီးတပကလေးလည်းကြည့်ပြီးမယ်နော်ကျေးဇူးပါတပကလေးကျေးပါတယ်မကြီးအဲ့ဒါကျေးဇူးပါပါအဲ့ဒါကျေးဇူးပါဗျာအားရပါလားချက်ကောင်းလေးရှိရင်ကပြောတော့အဲ့ဒါကျေးဇူးပါဗျာကျေးဇူးပါ။ဒါလေးချီပီးတာလေး။ကျေးဇူးပါ။ချီပီးတာလေး။ဘင်္ဂလာပါခွေကျောက်လေးတစ်လုံးတော့စပ်ဖြည့်တယ်ဗျာနော်။ကျောက်ကပါလေအကပုတ်ထားတယ်ပေါ့အကမျိုးလေးနဲ့တာဘူးတော့လေးလေ။ဘယ်လောက်လဲမ။တရားခေါ်တယ်။ပြကြပါလား။ဒီနေ့ကျော့နှစ်ယောက်တူတူလား။တရားခေါ်တယ်မိုက်တော့ဈေးပြင်းတယ်နော်။စိတ်တက်ကဘာလို့တူရလဲမလဲတူတယ်ကျွန်တော်တို့လေတိုင်းတစ်ပါးသားမှရောက်နေပဲဖြစ်ဖြစ်မြန်မာနိုင်ငံပြည်တွင်းပြည်ပမှာမြန်မာလူမျိုးတွေစားခြင်းစားဖိတ်ခြင်းဖိတ်ကိုယ့်အိတ်ထဲပဲဖိတ်ခြင်းတာပါနော်ဒီစကားတွေပြောရင်ကျွန်တော်ဒေါ်တွေပါတယ်ကိုယ်တခါကျော်လေတော့ကျွန်တော်ကဟိုချစ်တဲ့စိတ်တွေနဲ့ပြောတယ်တခါတချို့ကျော်လေကျွန်တော်အပြစ်တင်ကြတာပါနော်ခင်ဗျဘာကောင်းငွေလို့လဲကွာဘာလုပ်ပေးနိုင်တာမို့လို့လဲကွာအဲ့ပြောတဲ့လေးမကျေပါနဲ့အဲအလုံးနဲ့ပဲတက်တည်ပြပါဝန်ကွာဆိုတဲ့လူတွေကတပုတ်ကြီးကိုကျွန်တော်ကျော်လေပြောလို့မကောင်းဘူးအာကြော်လေနော်စေနာကလူတိုင်းနဲ့မတန်တာရှိတယ်ကိုယ်အာကျွန်တော်မိတ်ဆွေတွေအများတန်းချစ်ချွတဲ့တကယ်ညီကိုတွေကိုပြောနေတာမဟုတ်ဘူးတော့ကိုယ်တခါတည်းမှဝင်လာတဲ့လူတွေကြောတော့လေဖောက်တယ်ဗျာယောဂဖောက်တယ်ဒါလေးကကြောက်တော့ကြိုက်တယ်ဈေးရမ်းกว่าတယ်ဈေးกว่าတယ်မဘလားဖြစ်မလဲဘလားဖြစ်မလဲအမေမိတ်ကြီးပဲဆက်ရအောင်ကောင်းကောင်းဘလားမဖြစ်မလဲ30လောက်30လောက်မရှိတော့လားမရှိပါဘူးပစ္စည်းအတက်ပါလို့ချက်သိမ်းပေးမယ်ချက်သိမ်းချက်သိမ်းဘလားမစီးမလဲဘလားမစီးမလဲတစ်ဆယ်
ောင်မစီးကြအောင်နော်ဈေးပေးတော့ခုနလည်း15တင်းကြောက်လေ19တင်းပေးရကြောက်ကစီးကျင်တယ်သူကပွဲမပါလို့လည်းမစီးတော့ဘူးနော်ဝမ်းနာတားလိုက်တော့ဒါကြောက်ပေါ်တက်ပေးထားမှုတို့ပွဲတွေတချို့ကထည့်မပေးတော့တာပေါ့နော်အဲကြောက်ကပွဲကတစ်ဖက်တချို့ကကြောက်လေလောဘပေါ့နှစ်ဖက်ရကျင်တာတချို့ကလည်းတစ်ဖက်နဲ့ရရင်ကျင်တတ်တယ်ပေါ့နော်ကြည့်ကြတယ်နှစ်ဖက်မှဟိုဘက်ကောဒီဘက်ကောရကျင်တဲ့လူတွေကပွဲမတည့်တဲ့လူတွေဖြစ်လိမ့်မယ်ဟုတ်တယ်သူကပွဲမတည့်တော့များများရကျင်များများရကျင်တော့များများမတည့်မဟုတ်လို့ဆက်ကူကတ်တယ်လို့ပေါ့ကွာအဲ့ဒီကျေးဇူးမန်းကိုလည်းပြန်ပေါ်လို့ဆက်ကူကတ်တယ်လို့ဗျာတော့တစ်ဖက်တည်းနဲ့ပွဲမတည့်ရကြတော့ဟိုစားဖို့နေဝင်ငွေကနေတော့များများဆဆရကျင်များများဆဆရကျင်တဲ့စိတ်နဲ့လုံငန်းလုပ်တော့နည်းနည်းလေးတော့မရဘူးဗျာနော်အဲ့ဒီလိုဖြစ်သွားရောအဲ့ဒီကျေးဇူးပါလို့ရှင်လို့ကြည့်တယ်ဆိုပေမဲ့အကိုတို့ပညာကြီးပေးချင်ပါတယ်ထိုက်တန်တဲ့လူတွေလည်းရှိတယ်တချို့ကျော်လဲကျွန်တော်ပေးတဲ့ပညာကသူတို့တော့ကနားထဲကိုတန်ရီဖို့ထက်တန်ရီဖို့လောင်းချတယ်လို့ပြောခံစားရတာတော့သူတို့မြင်ရတဲ့အမြင်ကဟိုမျက်တောင်ဝင်းဆူတဲ့အမြင်မျိုးဖြစ်တာဆိုတော့ကျွန်တော်တို့ကတော်တော်လေးခက်ခဲတယ်ဗျလူများနဲ့ဆက်ဆံရတာတကယ်မလွယ်ဘူးတော့ကိုယ်ကကွာကိုပညာနဲ့ကိုရဲ့ပညာကိုအတွေ့အကြုံနဲ့ကိုကိုယ်တိုင်ကိုလှုပ်ရှားတာတော့မှမလွယ်ဘူးဗျာကျွန်တော်ဒီလုပ်ငန်းဒီ network လုပ်ငန်းဆိုတော့လေလူများရဲ့ဟိုတိုက်ခိုက်မှုပြောဆိုမှုကောင်းတာပဲဖြစ်စေမကောင်းတာပဲဖြစ်စေဝေဖန်မှုတွေကိုကျွန်တော်တို့ကလက်ခံနိုင်မှာဒါပေမဲ့ကျွန်တော်ကတော့ဝေဖန်မှုတွေကိုလက်ခံနိုင်တယ်ကျွန်တော်ဝေဖန်မှုတွေကိုလက်ခံနိုင်ပါတယ်ဝေဖန်မှုတွေကိုလက်ခံမယ်ဆိုတော့စိတ်ကူးနဲ့ဒီလိုမျိုးအလုပ်ကိုလုပ်ခဲ့ရရွေးချယ်ခဲ့တာပါနော်အဲ့ဒီတော့ကျဝေဖန်ကြပါဗျကျွန်တော်များများဝေဖန်ကြပါနော်များများလည်းတိုက်ခိုက်နိုင်ပါတယ်ဘာလို့လဲဆိုတော့အဲ့ဒီလိုတိုက်ခိုက်နိုင်နေလေဝေဖန်လေးလေးကျွန်တော်ကကိုတိုးတက်တယ်လို့ထင်တဲ့လူမျိုးပါဗျာနော်ဒါလေးဘလောက်လဲ100နီးနီးစီးပါဘလောက်မှပြင်ပါလဲ100နီးနီးစီးပါ50ယောက်ကြိုက်တယ်မရအောင်နော်50ယောက်ကြောက်တာလေးကနည်းနည်းလေးရန်လေးကျဲလို့ပါနောက်ပေါက်လေးရှိတယ်ဘာမှရန်ကောင်းလုံးကျဲအားတဲ့အောင်မနေဘူးဗျပေးကြည့်ရမလားဟမ်မနေဘူးဗျ1 2ဘာလို့မလဲနေမအောင်ရပါတစ်ဖက်ကလာတယ်ဗျဒီဘက်တစ်ဖက်ကလာတယ်ဒီဘက်ကရမ်းကျဲရမ်းကျဲတော့အတားကျနေတာပေါ့ကွာရွှေတော့လာတယ်15တဲ့ဟာဝေးမပြောပြီးပေးရတော့ဝေးမပြောပြီးပေးရလေမရဘူးလားဟာဝေးမလာပါ30လောက်ရှိတယ်ကိုရီဟာဒီလိုလိုရှိတယ်ဟာဒီတော့ကြောင့်ကိုတို့လိုက်လေးတော့ဝင်းကြည့်ကြည့်ပါကိုမျိုးလင်းအောင်ကိုမျိုးလင်းအောင်ကိုမျိုးလင်းအောင်ဟုတ်ကဲ့ကျွန်တော်လိုက်လေးကိုကိုတို့နားလေးတဘောပါအောင်ဝင်းကြည့်ပါဟုတ်ဝင်းကြည့်ပြီးမှဝေဖန်တုံးတက်ကြပါတော့ဒီလိုကဘာလို့လဲဘလို့လောက်တာလဲလောက်တာခိုင်တာလေးကအနေထားဘလို့ရှိလဲဆိုတော့ဝင်းကြည့်ပြီးမှတုံးတက်ပြီးမှဟိုဝေဖန်စေချင်တယ်ဗျာတော့တော့ကြနေကိုကိုကိုဘကကြည့်တော့လက်ဖမိုးသူများဘကလက်ဖဝါလည်းဖြစ်တတ်ပါတယ်ဗျာနော်အခုတို့စိတ်ကောင်းစိတ်မြတ်လေးတွေထားနိုင်ကြပါစေဗျာနော်အားလုံးကျွန်တော်တို့ပျော်ရွှင်တဲ့မိသားစုတွေပိုင်ဆိုင်နိုင်ကြပါစေဗောနော်ကျွန်တော်တို့ကခက်တော့ခက်တယ်ကိုကျွန်တော်လည်းအဲ့ဒီလိုကြားရနေမှာလုံငန်းလုပ်ရတော့ဆိုတော့မလွယ်ကူပါဘူးနော်မလွယ်ဘူးကိုကျွန်တော်လည်းနော်အဲ့ကျွန်တော်တို့ဟပ်ပြီးပါပဲအများနဲ့အကြည့်တလေးထားမယ်ပြီးတော့ကျွန်တော်မိတ်ဆွေညီကိုရဲ့ရှစ်ချက်ခင်ငယ်ပေါ့အများနဲ့ချစ်တဲ့တော်ပြောပြီးမှလုပ်ငန်းလေးလုပ်ကြရအောင်နော်အဲတခြားဘာမှမဟုတ်တဲ့လူတယောက်အတွက်နဲ့ကျွန်တော်ကြောက်ကောင်းနေဈေးဖြတ်တာကြီးမှားသွားတာတို့ကြောက်ကြည့်တဲ့နေရာမှာလားကြောက်ကတလုံးကိုဒီရန်လေးရစလေးကိုတို့တွေ့တာအဖျားလောက်ရန်လေးရစကြည့်အာယုံလေးစိုက်ကြည့်ရတာဒီရန်လေးကိုလွတ်သွားတာနဲ့အောင်ကြောက်တလုံးလွတ်သွားနိုင်ဒီရန်လေးကိုကြည့်တာကိုလွတ်သွားတာနဲ့ဟိုကြောက်ကောင်းထင်ပြီးဝယ်လိုက်လို့ဟိုပြက်ကြောက်ကြီးဖြတ်သွားနိုင်တယ်အာယုံလေးထည့်ရပါလေညအဲ့ဒီပဲကြောင့်ကျွန်တော်ရှေ့ထဲမှာအာယုံရမ်းထည့်ပါမယ်နော်ဆက်ကားတိုင်းစီးတော့ကြိုက်လို့တက်မယ်ဗျာနော်ဆက်ကားတိုင်းစီးဘာတရားဝေးပါဆိုတော့ကိုကပွင့်ခိုင်းပြီးတော့ခုမှ30ပါ40ပါဆိုတော့ကျွန်တော်ဘာဖြစ်တာလဲဒီမှာစီးဒီမှာဆက်ကားတိုင်းဝင်းတောက်ထည့်ပေးလိုက်ကြည့်မယ်နော်ကြည့်မယ်နော်မင်္ဂလာပါကိုမင်္ဂလာပါရှိခွေတို့မင်္ဂလာပါ
ားလုံးမင်္ဂလာပါ။ပွဲသားကြီးကိုလည်းမင်္ဂလာပါ။ဒါကဦးလေးတွေရောမင်္ဂလာပါ။မမတွေလည်းမင်္ဂလာပါ။ပါလေးတော်ပါတောက်ပြာတောက်တောက်တောက်။မှန်ရရမှန်ရပေါက်ဆိုင်နဲ့ထူတာမကွဲဦးဒီမှာနေရ။ဟမ်ကြည့်ရုံနဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဟိုကျွန်တော်လိုက်တဲ့ဝန်ကြီးချုပ်တဲ့လူတွေကိုစိတ်နဲ့တော့မပြတ်မမိစေအောင်ကြိုးစားပါတယ်နော်ဒါလေးပလောက်လဲရှိရပြောရကောင်းရော့အချွတ်ကောင်းရော့အချွတ်ဘယ်လဲဒီတိပဲအချွတ်ဒီအောက်ကအတာပေးဦးတာကောင်းရော့ပြတ်မလားစောပဲပေးသားပါဟိုနားမှာဖြတ်ကုန်ပြည့်ရောရာပြည့်မှာဖြတ်လိုက်အောင်ဒီမှာမှာကြည့်လိုက်တော့မှစားရှိတယ်ဒီဒီမဲ့လေဒီအောက်ကမရအောင်အောက်ကတော့မချစ်ဘူးခွေရတော့လေအတာတယ်နည်းနောက်ပဲအတာမဆန်းတိတော့မရအောင်ဒီအောင်ဘလားမလားပြောခွေ၈00ဆိုတော့ဒီနေ့ပြဟုတ်ကဲ့ကိုရတိုင်းဟုတ်ကဲ့ပြကိုမန်းနေမဖတ်တော့ဘူးခွေကိုမန်းနေဖတ်ရင်ကျွန်တော်အလုံးလုံးရမှာမဟုတ်ဘူးတကယ်ပါမပြောင်းကြော့လေဒီကောင်ကဘာလဲခွာထုတ်လို့မပြန်လာလားဆိုရင်ထင်ကြအောင်ပါတော့တချို့လူတွေကပေါ့နော်ကျွန်တော်ရဲ့မိတ်ဆွေတွေကဓာတိနဲ့တိတွေကတော့သိပါတယ်ကျွန်တော်ဘလို့လူရတာလဲဆိုတာသိပါတယ်ပြန်ပြန်တော့လေစကားတွေကအများရအောင်ပါဗောနော်အဲကြတော့စူးကြတဲ့ကဘူးခွာလားဘူးဒီလားမသိဘူးအဲ့ဒီလိုဘွားရောက်နေပါလေနော်ဒါပေမဲ့ဒီလိုဘွားပဲဖြစ်ဖြစ်ပါဒီစူးကြတဲ့ကရုံးဖန်နေအောင်ကျွန်တော်ကြိုးစားရမယ်လေဗျာနော်စူးရတဲ့ကောမာကြောအောင်အခုကျွန်တော်ကိုယ့်ရဲ့အခုကိုကိုကိုတိုင်းဖန်စင်းဖန်တီးရမှာဖန်တီးပြီးတော့လုပ်ယူရပါဗောနော်ခံနေရရှိအောင်လုပ်ယူရပါမယ်လေနော်ဒီစူးကြတဲ့မှာကိုကပောက်ခဲ့ပြီးဆိုမှတော့စူးကြတဲ့မှာတီးဖို့အတွက်ကြောက်လို့မရတော့ဘူးလေနော်အေးရှိရခေါ်တယ်တဲ့နင်းနီးပြောနင်းနီးပြောနင်းနီးပြောခွေကိုတနေ့ကတိုင်းပြားရှိတဲ့ဝင်လိုက်တဲ့အကျွတ်တော့မလားဟုတ်ဗျာနော်တိုင်းပြားရှိတဲ့ဝင်လိုက်တဲ့အကျွတ်တော့မလားဟုတ်လားကျေးဇူးစီးရန်ကွာလေတောက်ကြိုက်တရားဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဘူးဟုတ်ကဲ့ဟုတ်ကဲ့ပါဘူးဟုတ်ကဲ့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 မလာတော့လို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 ့တဲ့ဒါလေးမလာလေမတရားပါလေချစ်တယ်ချင်းတော့ကြားတယ်တေးဝဲခွာလို့ပါတိတ်ကြည့်လိုက်ဟောပြပြအဝေးချောက်ကနည်းနည်းတိန်းလို့ဝေးတယ်နော်တိုင်းချင်းတိုင်းချင်းဟုတ်ကဲ့ပါကိုရီကိုရီရဲ့တော်နေဆုံးမမှုလမ်းကြောင်းနီးမှန်နီးမှန်လမ်းမှန်ပြည့်တဲ့နီးလမ်းတွေပဲကျွန်တော်လိုက်ယူပါမယ်နော်အဲကြောင့်လို့ကျွန်တော်ရဲ့လိုက်ထရမိတ်ဆွေတွေလည်းကျွန်တော်အကူအညီတောင်းပါတယ်တချို့နေရာတွေမှာကျွန်တော်ကဘာမှမဟုတ်ဘူးအကိုတို့ကပွဲဇက်ပွဲတစ်ပွဲကိုကြည့်ရတယ်လို့ပေါ့အကိုတို့ကနေဒီမှာပွဲကြည့်ပေးတဲ့ဖြစ်တဲ့တကြောင်ကိုတို့ရေးဘလို့ပဲနေလိုက်တော့ဘလို့ပဲပါလို့လိုက်တော့စိတ်ထဲမှာမထားနဲ့ဆိုရင်မထားနဲ့ကျွန်တော်အကြံလေးပေးကြပါနော်အကိုတို့ပေးတဲ့အကြံတိုင်းကျွန်တော်လိုက်ပြီးမှပြုပြင်ပြီးမှတချို့နေရာတွေကမှန်ကန်တဲ့လမ်းကြောင်းကိုကျွန်တော်ဖောက်မယ်ပေါ့ဗျာနော်တို့အပ်တယ်နော်ဒီထဲမှာလည်းဆေးရဆရာတွေအကုန်ပါပါတယ်ကြောက်ကျွန်တော်ကကြောက်ပဲကျွမ်းတာတော့ကိုတခြားနယ်ပယ်ကန္တာအတိတိခါပါနောက်ဆုံးမိတ်ကိုရပယံဓမ္မတွေထဲမှာပါရင်တော့ပယံကဘေးလက်မြေမူရာတွေအုတ်စီရာတွေကျွန်တော်မကျွမ်းဘူးကွာတို့တော့ကျွန်တော်ဆရာပဲလေပယံနဲ့ပတ်တယ်အဲ့ဒီလိုပဲကျွန်တော်ယူဆတာနော်စိုက်ကန်းလေးနဲ့ဦးလေးပါရင်စိုက်ကန်းလေးနဲ့ဦးလေးကကျွန်တော်ဆရာပဲကျွန်တော်စိုက်ကန်းမင်းနဲ့တက်ဖို့တက်နေဘေးတစောင်းကြီးနဲ့မောက်သွားလိမ့်မယ်လေအဲကျွန်တော်ရဲ့ကျွန်တော်တို့ကမန်လို့ဂုံလို့မာနတို့ကတက်ဆရာအကြောင်းကိုမရှိတာပါနော်ဒီပညာဆိုတာလည်းဘာမှမဟုတ်ဘူးတော့ဒီမှာတော့ခွေတော့အဲ့ဒီလိုပါပဲကျွန်တော်အဲ့ဒီလိုယူဆပါတယ်နော်ဒါလေးကြည့်မယ်နော်ဒါလေးကြည့်မယ်ကြည့်ပါလို့ဒါလေးခံနေလို့ခံနေလို့ခံနေလို့ပါကျေးဇူးပါခွေဒါလေးကြည့်ရပါဒါလေးအချာအကိုတို့လည်းလိုအပ်ပါတယ်နော်ဒါတော့တနေရာနေကျွန်တော်အကူညီပေးကြပါခွန်အားပေါ့ခွေကျွန်တော်တို့အကိုတို့ခွန်အားပြန်ပေးလို့ကိုတို့ကလည်းကျွန်တော်ခွန်အားလေးပြန်ပေးကြပါနော်အဲဒီကိုရီမီတာစုလိုမျိုးအိတ်ဆွေရင်းချလိုမျိုးစီစီလုံးလုံးတွားရအောင်အဲ့ဒီလိုတွားမှတာလေကြောက်ကောင်းနေရပါတော့အောင်ကြောက်တွေရပါကျွန်တော်အဲ့ဒီလိုစိတ်တန်းတန်းနဲ့တွားရင်ကြောက်စိတ်လုံးဝင်3လေးလုံးအောင်လိမ့်မယ်ဗျာနော်အဲစိတ်တွေခေါကချားနဲ့ဟိုတောကရေပျော်ရှင်မှုတွေအကြည်ဓာတ်တွေမရှိဘဲနဲ့ဝင်စိတ်လုံးဝင်ကိုလုံးလောက်ကပြတ်နေမှာပေါ့နော်အဲ့ဒီလိုမျိုးဖြစ်နေမှာနော်အဲ့ဒီကျေးဇူးပါ15တိန်ပွဲတစ်တောင်ရွှန်လေးပါဗျာနော်ရွှန်လေးဒီကလည်းချိုးသားခဲ့ပါကိုရနော်ဟုတ်ကဲ့အဲ့ဒီကျေးဇူးစေခဲ့စေခဲ့
ပြီးတော့ဖြေလိုက် PVC ကနေပြီးရင်ဈေးပြပေးမယ်ကိုရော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 ဆေးမရလို့မဆေးပဲရောင်းတာပေါ့ဗာလည်းပေးတဲ့ဈေးကိုမရောင်းကြအောင်ဆရာကြီးဒါလည်းတိန်30ပွဲတိန်တာမနေ့ကရေမဆေးဖြစ်ပါတယ်နော်ဒါလည်းဖြေအောင်ဖြေအောင်ဖြေအောင်ဖြေမယ်နော်ဒါပြီးဖြေမယ်နော်ဖြတ်လိုက်တာကျွန်တော်တို့ပညာဖို့ယူအောင်ပညာလေးယူအောင်ကိုဖြတ်ကိုကြောက်ကိုကြောက်ကိုဖြတ်တယ်လို့မျိုးပညာဖို့ယူအောင်ဟမ်ဒီလိုမျိုးလေးအပေါ်မှာပန်းစပန်းနာလေးတွေနဲ့နော်အခွန်ကတော့ဒီနေသားရှိတယ်အခွန်လေးရမ်းလေးတွေလိုက်မှတ်ပါခွင်းနော်အောင်ကြောက်ပဲဖြစ်ဖြစ်ပြက်ကြောက်ပဲဖြစ်ဖြစ်ဘာကြောက်ပြက်တာလဲဘာကြောက်အောင်တာလဲပေါ့ကျွန်တော်ပညာတင်ယူရမှာနော်ကျွန်တော်ရဲ့ညီကိုနဲ့အတူတူပညာတင်ယူရအောင်ဒါလေးဘယ်လောက်ပြောလဲခွေးတိတ်ရှိရပြောနေနေဘယ်လောက်လဲဒီနေ့900နေအောင်ရပါလားဘလာမဖြစ်ပါလေ ကာလာပဲနော်ချက်သားလေးညို့လောက်ချက်ချင်းတယ်ခွေရဥပလောက်ချက်ကချင်းတယ်ဆိုတော့ကပပူလိုင်းအချက်လိုင်းဒါပဲဝါရှာလိုင်းပဲပဋိတော်မှာ73စိုက်တွေပါရယ်မလွယ်ဘူး73စိုက်ဒူးမရှိဘူးပဋိ73စိုက်ကတော့တူးရှိပါရမှာလမ်းမတော့ကောင်းလေးမင်္ဂလာပါခွေရှိတယ်နော်အလုံးအလုံးချစ်ပါလေချစ်တယ်နော်နော်ကျွန်တော်ရဲ့မိတ်ဆွေညီကိုပေါ့ကျွန်တော်တော့ပြောဖြစ်တယ်နော်ကျွန်တော်နေတိုင်းပြောတယ်ကျွန်တော်မိသားစုလည်းပြောဖြစ်တယ်အခုတော့ပြောဖြစ်ကြလားကျွန်တော်လိုက်ထဲမှာနေမှာပြောနေနော်အခုတော့ရှေ့ရတဲ့လူတွေကိုချစ်တယ်တော့ပြောဖို့မမေ့ပါနဲ့နော်တို့တို့ကရမ်းပီတိဖြစ်မှာပါဗျာလက်ကျေးဇူးအရတာလေးကိုကြော်လေးတော့ကြိုက်တယ်ဈေးလေးမကြိုက်တာကြော်လေးခြေသွားခြေစုပါဗျကိုယ်တိုင်းလေးတွေကြိုက်တာလေးတွေဝယ်ပေးပါမယ်နော်ဒါပြတဲ့ပွဲသားညီကိုတွေရောမန္တလေးဝိုင်းထဲမှာလုံးနေတဲ့ကြောက်သမားညီကိုမိတ်ဆွေကြောက်သမားအပေါင်းပေါ့နော်ဒီထဲမှာမန္တလေးဝိုင်းထဲမှာတက်ချစ်တင်ရရှိနေတဲ့တတ္တဝါအားလုံးလဲစိတ်အိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးပါမယ်အောင်ကြောက်လေးတွေမြက်ကြောက်လေးတွေကောင်းကောင်းကြောက်လုံငန်းတွေမှာအကျိုးမြတ်တွေဖြစ်ထွန်းကြပါစေဗျာနော်ဈေးွက်တွေဘယ်လောက်ပဲအေးနေပါစေစီပွားရေးအစဉ်ပြေချောင်းလေးပြီးမှပျော်ရွှင်တဲ့မိသားစုတွေပိုင်းဆိုင်နိုင်ပါစေဗျာနော်မေတ္တာပို့ပါရယ်အားလုံးကျွန်တော်လိုက်ထရကြည့်ရှုတဲ့ကျွန်တော်ရဲ့ customer မိတ်ဆွေတွေကျေးဇူးရှင်တွေလည်းထပ်တူပါပဲနော်နိုင်ငံရဲ့ချမ်းမှာပဲရောက်မြန်မာနိုင်ငံပြည်တွင်းမှာပဲရှိရှိပျော်ရွှင်တဲ့မိသားစုတွေကိုပိုင်းဆိုင်နိုင်ပြီးမှအသက်ရှင်ခြင်းကျမ်းမာပျော်ရွှင်ခြင်းများလက်ကြည့်ကျွန်တော်တို့တော့ပိုင်းဆိုင်နိုင်ကြပါစေပျော်ရွှင်တဲ့ကျမ်းမာရေးတွေပျော်ရွှင်တဲ့မိသားစုတွေပိုင်းပိုင်းဆိုင်ဆိုင်နဲ့ရေရှည်တည်တတ်ပါစေပေါ့ကွာကျေးဇူးပါ Okay ကိုစောမြတ်သူအိမ်မှာပြတ်ဖြစ်တယ်တဲ့တကယ်ပြောရမှာတော့ကိုလေမမေ့နဲ့တော့ကိုလေတကယ်ပါမမေ့နဲ့ကျွန်တော်တော့မမေ့ဘူးကျွန်တော်အိမ်မှာကျွန်တော်အခန်းထဲမှာဆိုလဲလူကြည့်တဲ့မှန်မှန်တော့ရေးထားတာနော်မှန်မှန်တော့ရေးထားတာကျွန်တော်ရဲ့ရုံးငန်းဝင်မယ်ဆိုရင်ကျွန်တော်အိမ်ကိုအခုရုံးငန်းမှာပစ္စည်းလိုက်ရတဲ့ကိုယ်ဆိုရင်တွေ့နေမယ်ကျွန်တော်ရဲ့ဒီရုံးငန်းပေါ့ကျွန်တော်ပွဲရုံမှာရုံးငန်းမှာဒီဧကန်ရဲ့ဘေးမှာဘရိုက်ပုတ်လေးရှိရပါနော်ဘရိုက်ပုတ်လေးမှာတော့ရေးထားတယ်ကျွန်တော်ချစ်တယ်တော့ပေါ့နော်အဲ့ဒီလိုရေးထားတယ်နော်အခုကျွန်တော်တို့ challenge ခေါ်ပြီးမှရေးတာမဟုတ်ဘူးနော် challenge မခေါ်ခင်လွန်ခဲ့တဲ့၄-၅လလောက်တည်းတော့ကျွန်တော်ရေးထားတာပေါ့နော်ဒီ challenge ဆိုတာကကျွန်တော်စိတ်ကူးထဲမှာလေကောင်းတဲ့အနေထားလေးဖြစ်မဲ့ထင်လို့ခေါ်လိုက်တာပါကျွန်တော်အိမ်မှာအရင်ထဲတော့ချစ်ကြံပါတယ်နော်အဲ့ကိမိုးလေးမျိုးဆိုရင်ကျွန်တော်ရဲ့လောက်ခေါကိုင်ဘက်ပေါ့ကျွန်တော်နော်ကျွန်တော်ရဲ့ညီမတွေညီမကြီးတွေညီမဝန်ထမ်းတွေနဲ့လည်းနှုတ်ဆက်တယ်ပေါ့နော် good morning good morning ညီမ good morning အကိုပေါ့အပြန်လန် do you respect ပေါ့ဗျာကျွန်တော်တို့ကလေးစားမှုကတဦးတယောက်တည်းလေးစားလို့မကောင်းဘူးဗျာဟာ do you ဆိုအပြန်လန်လေးစားမှုလေးနဲ့ကျွန်တော်ဆက်ဆံတယ်ဗျာနော်ကြောက်ချင်အောင်လို့လေနော်ဒါလေးဘယ်သူကလဲဗျာဘယ်လောက်လဲခွေ80ကျောက်ကအသားမညီဘူးနော်ကျောက်ကတော့လှလို့လို့နဲ့နော်အပေါ်မှာအချစ်မှာပဲအတားတန်းလှပါတိတ်လာကိုကြောက်နေရနော်ကြောက်ကမလဲဘူးတော့ဝေးဒီမှာရှင်းလေးပဲဒီမှာဒီအပေါ်ပိုင်းမှာကွက်ချွတ်တယ်ကွက်ချွတ်တဲ့အနေအားပဲအတားလှတယ်အောက်ကအတားကညော့တယ်ပေါ့နော်အဲနော်အောက်ကအတားညော့တယ်အပေါ်မှာတော့လှတယ်နော်ရွှေဝါမြန်နှင်းဆက်လေးနော်ပခုအရန်လာပါနာလေးထပ်တော်လို့ဟုတ်ကဲ့ကျေးဇူးရှိရတော့ဈေးလေးအေးဟုတ်ကဲ့ရှင်းတယ်နော်ဒါကြီးကြည့်မယ်နော်ဒါကြီးကဘယ်လောက်လဲဘလောက်လဲခွေ7000တိန်7000လာရပြန်တော့ကွန်ချက်ကြီးကိုဟဲ့တိန်
七趟过来，可怎么办呢？那高的白了，那没有没有靠岸嘛，没错。拿到边疆关，拿到边疆那把来着，关那里啊，拿我钱没管他呢，走大了呀，走大了，告他，我你说是起了。OK， 谢谢。叫到这里了，那谁家里啊？康教里头，谁问啥里头？啊，这都一路楼啊，楼数够嘛？这楼康教，等的呀的，等这趟那趟片面交标。等这趟的，等这趟的当片面交标，那是谁问啥里吧？来了。阿里教里的就能养人喂饱呗，那我是养人喂喂喂饱呢，阿贝家饱不？配口饱的。明年了就喽，明年去教，我去哪里去哪里，都玩得行吧？明年都玩得行呢，就能去教里头，阿公来养哪里不？阿公来养人喽，有的是呢，是嘛？不来了，是这个喽，明年都玩得行呢，撇哪里，也撇哪里，我都对了。养家人哪里阿公来了，那需要有的不是的不？大妹，就能摘的，就能摘的，就能过来了嘛。不对，就那了。都冇得不老太平说的，就那过来老太叫的讲太平没咯？地摊都吃也冇够，老贵，剩下就那吃也冇够。有都冇西路边，你叫地下等得长呢，等多呗。啊，过路来天过的也冇油上来，就那油来没不？过路来天过的冇油嘛的，就那油啊嘛的，边边路嘛没了，喏。外边叫他边边路没有嘞，就那多，叫时间啊，你就那那得有冇路边，得有点的边边也有些嘞。外面那都阿皮带都，阿皮带都就看你嘛，没人别的难得的。他们就那路看嘛咯，油边嘞叫。叫他买个么子，老王没有啥么西子要，就那都叫他买了喏。哎，过来天过来没有呢，就那有嘛吧，就那不生呢，就那有嘛吧，还得有西药哎不喏，西干呢过来，哎，他上来叫伢路，过来也就那咯，这伢不老的太平房，我说的就那太平没不喏，还得有到太平没，哦，伢到伢给买了不，就那为了伢到边有家的没水气，他那牛在那叫哦，叫你来喏 ，OK， 结束吧，他的。OK， 把鬼气皮上面夹，把鬼喏，哦，后头你谁去牛的，你伢的养多的鬼。在金刚岛上，他倒了的鬼有了，好点的。今天没得把啥起来没呢？啥了吧？没得呀？不得呢？那也不到嘞。那也？不会动那鬼？哦，那也不会动那鬼的这个鬼。今天没得把啥起来没呢？哪里也不到嘞？新年在那不？那过了西瓜也没变色的，你他没有露水晶的。不然你要看那，明天就能变的偏大的，要你们学点水。刚刚蛋黄饼那位，盐蛋黄饼那阿公的呢？哪里不啦？三零表啊，零零表贵。就那奶奶干啥了？零零表吧。那等一下，那等一下。那等一下。那等一下，刚刚摘的，别要不啦？哪里了吧？哦，还不还给明了吧？来，谢别的鬼，记住个爸爸呢。OK， 没谢别的鬼了，我这办没进呢，就那过年了，过年别家包了呢，记住吧。给给，叫你记好了，叫高你记好了，叫高嘞。打不完嘞？不拉了，阿姨。烫完呀，不要的，不拉嘛，别嘛嘞。谁呀？谁呀？老妹嘛。你也老嘛，他娃就是你也老妹妹的，你也好也嘛老了呢。你也都要俺的皮啊？好了，好了啦，俺几辈了？哦，俺几辈，没丢的妹妹你也没死哦，我你也好些多。那你也知道都往俺的皮里的，你照顾好那么几回了，知道那好那么高没有阿姨啊？你讲你们你也都往俺的皮他还说多，他别的不会让你过的表达吧？俺你知道你们你也都往俺的皮里的，把路过阿公你也好识打的不呢？哇，欧娜厉害，欧娜对么高啊你！哇，你好什么啦？好。那么什么嘞？厉害了，厉害了，什么啦？厉害了，什么的鬼？后来鬼们你记下来了，就那慢慢没有的嘛，你好背你啊，多少俺在背他也不要你了。说明天明天爸爸好的明天一天零点吧明天没一天吧哎 OK 1.1给明天了吧这空间掉下明天了吧
上票。你也会办钱，我也记得批。你别都没他不了，我也还得批。那嘿 ，OK 对吧？那哪里啊？呀，对吧？我这阿德没带，没阿达没呢。你嘛还？对，明天我等下阿达比赛就了，我你要再打六票的。
的是吧？大一样，大一家的啊，贵的。晚晚晚给的，没水你给我都先掉下面个了吧？哪里不了嘞？哎，北京那边过来哟。哦，这样啊的，那没呀，其实，明天你留表叫的，门那的，工会拖他们的呀哇，就那，十小的，关安道的呀哇，那就那十小的关安道的那个有必要不来的，哪里呀？哪里？叮咚的，我的电费他来交，交完了，交完了，好不好？好不好？不老的，叮咚的，我的叮咚，这是多少那的？那，哎呀，莫挂号哩，莫挂号出来哟，到时候四两八万票。啊，你平时没玩过龙眼都有？找个几皮的，乖宝宝。乖宝宝，可以啊。乖啊，七点提没要，七点要，几百的呀，几百的呀，几百的呀，那一来没提回来了，啊，七点。知道吧？阿拉哦 ，BC 都在呢，都在呢。这老板家来，阿老边来比较，你打他比嘛七八来路，这老没水泥过的呢。我这老七点多表达的，过路不嘛，你打的他打的，交外公不能，交外公比如说你也不能过的，交个没的没的过，那我这一把外没这样过完的。这老板路大街上那的，第二个的要担保他的，啊，待几天家，过天来天嘛拉送的出来个，这老来天嘛过路拉送的出来个，还有这个七八万。其实你去给努力呢你不怕啊给你送给努力嘛拿送他别的地方那啊牛的路牛我天天跳一个毛的马的路牛没打住路牛谁那边啊路吃点路标的悠悠的的干干香香就能够吃上来了我都叫文件哦文件的是啊有带好就能够不然嘛路线没细胞给了啊你接着你给啊那谁要要不然那谁要好了 OK 谢谢对吧？这真的被他的，你叫你爷爷也下呀，你叫爷爷就那也下呗，也下有嘛三楼呀，偏点偏呗，不偏点嘞。你们谁呀？我东山叫过来，东丁东啊的也下来，他的偏转来的。丁东山的也下来是嘛？俺丁来偏转来的，老贵呢。哪里啊？交给对牛田里来搞的，新家都搞的，新油新油的新油不呢？当然牛田里啊，你敢加吧？这边呢？哪里接触吧？他们看到教室教导的给我写完就能够摘的我到哪里呀咱们该走吧就是吧基本上会基本就是他们练习下来会会开或者练习比他一会学生你生啊对啊生啊对会得到那么起来的穿的是来的那位那穿龙的表了那你接触吧我们练习比他的customer 的不要转来的那就叫做过过过地地里的他的嘛谁过的是来的是来的过来是来的那路干的他的嘛他的地龙干路路下来那你看都在那地区转都在地不会在地下里都在那地区转来我那地在比来的吧那阿包那地在比来吧那这样的要不这样的就到我们了就到给吧贵这里才比吗啊这里这里包你啊这里有人了对吗？那你看，不那么拼吗？你，起码也没了吧？哎，那个老板，打不着嘞，不那么拼吗？你，你啊，哪里老板？你啊，你是谁？在北洋是有么啦？在北洋不嘛？困难谁？嘟嘟了好不好？嘟嘟了。
Ha tu tu. Saya duit dah.
ုံထားဝဲပါမယ်နော်ကြောင်လေးပဲအယုံထားဝဲကြပါမယ်ကျွန်တော်တို့နော်ဒါလေးပလာလေဟုတ်2000လဲ2000ဟိုးကြောက်တယ်ရလေနော်ဈေးတယ်လေခေါ်ထားတော့ဝါမင်းတို့ကောင်းလေတိတ်2000တဲ့ကိုအချွတ်လဲမဟုတ်သူကကြောက်ကအစမ်းဟိုမှာအကုန်ချွတ်ထားတာပါပုတ်ထားတာပါချွတ်ထားတာမဟုတ်ဘူးတော့ပုတ်ထားတာဟုတ်ကဲ့ကျေးဇူးဆက်အရန်ဝေးတော့ချွဲကျင်တယ်အချွဲခံလေးပါကျွစင်ရင်ဆိုတော့မိုက်တွေဝင်ပါနော်ဘာလို့မဖြစ်ပါလဲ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 အချွတ်ပဲတတော်လုံးကျွတ်ခေါ်ရနော်ဝင်အခွန်ကမရှိတဲ့လောက်ကိုကျွတ်တယ်ဒါပေမဲ့အသားထဲကနည်းနည်းချွဲတယ်ဗျာအော်အားမရဘူးပေါ့နော်ကျွန်တော်တို့ကအသားထဲမြင်းမြင်းနဲ့ကြောက်စီကောင်းကောင်းနဲ့ကျွတ်ရင်တော့တကယ်မိုက်တယ်တော်လုံးတော့အချွတ်ပဲနော်ဒီမှာဝမ်ပိုက်ဖိုကေမင်္ဂလာပါနော်ကိုကြီးကျွန်တော်လိုက်ကိုအာယုံကြောက်ဆိုင်နေတာကိုတို့ဝမ်ပိုက်ဖိုကေရောက်သွားမှတော့မတည်ဘူးဖြစ်သွားရောဝမ်ပိုက်ဖိုကေမင်္ဂလာပါတူချင်းတယောက်ချင်းမင်္ဂလာပါတို့ကျွန်တော်တို့မန္တလေးမြို့မှာအောင်မြေချမ်းမြေရနာဝိုင်းတိုးတိုးလေးချမ်းမြေရနာရောင်းဝယ်ရေးအခန်းမီတာစုကနေပါနှုတ်ဆက်ပါတယ်အားလုံးမင်္ဂလာပါဗျာနော်ကာရဝပြုပါတယ်ဗျာအားလုံးဝေယောကြည့်ရှုပြီးအားပေးတဲ့တွေကြောင့်လည်းကျေးဇူးတင်ရှိပါတယ်ဗောနော်တော်တာလေးလည်းပြောကြပါကျွန်တော်တက်နိုင်တာလေးတော့ကျွန်တော်ကူညီပါမယ်မြန်မာနိုင်ငံလူမြန်မာနိုင်ငံသားများအတွက်ကြောက်ရှစ်တဲ့ညီကိုမိတ်ဆွေများအတွက်တော့ကြောက်လောကမှာဆိုရင်တော့တတော်တဏီရနေမှာအကိုတို့အားကိုတဲ့ယုံကြည်တယ်ဆိုရင်ပေါ့နော်စကားလုံးလေးတွေကကျွန်တော်တို့ကတန်ဖိုးရှိပါတယ်ဗျချန်နားထောင်ပါနော်ကိုဆရာကြီးတော့မဟုတ်ပါဘူးကွနော်ကိုတို့အားကိုတဲ့ယုံကြည်တယ်ဆိုရင်တော့တတော်တဏီရနေကူညီနိုင်ပါတယ်ကိုတို့ရှိကဘာမြုံလင်းချက်မှမရှိဘူးဘာမှတစ်ချက်ဖို့မှဝေဒီဖြစ်စေဝေဒီဖြစ်စေကျွန်တော်ကူညီနိုင်တာလေးတွေကူညီပေးနေပါတယ်နော်